မွန်ပြည်နယ်စိုက်ထုံမြို့နယ်တွင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မိသက်ဦးစီးဌာနတို့ပူးပေါင်း၍တဘာဝဘေးအန္တရာယ်အသိပညာပေးတော်ရှိုးဆွေးနွေးပွဲကိုစက်တင်ဘာ23ရက်မွန်လွယ်ပိုင်းကမြို့နယ်ယုံ Community Center ခန့်မှတွင်ကျင်းပပြုလုပ်ခဲ့ပါတယ်ဆွေးနွေးပွဲမှာမြို့နယ်ယုံဦးစီးရာရှိဒေါ်သန်သမောကမိုးရာသီကာလတွင်တဘာဝဘေးအန္တရာယ်များဖြစ်ပေါ်နေ၍ဘေးအန္တရာယ်ကနေကာကွယ်နိုင်ဖို့ကြိုတင်ပြင်ဆင်ဆောင်ရွက်ထားရှိမှုတွေကိုပြည်သူတွေသိရှိစေရန်ရည်ရွယ်၍အသိပညာပေးတော်ရှိုးဆွေးနွေးပွဲကိုပြုလုပ်ခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်အဲ့ဒီနောက်မိသက်ဦးစီးအရာရှိကဘေးအန္တရာယ်မဖြစ်မီပြင်ဆင်ထားရှိမှုဘေးဖြစ်နေစဉ်အတွင်းရှာဖွေကယ်ဆယ်ရေးဆောင်ရွက်မှုဘေးဖြစ်ပြီးပါကပြန်လည်ထူထောင်ရေးဆောင်ရွက်ပေးမှုတို့ကိုယခုလိုပဲပြောကြားပေးခဲ့ပါတယ်။ကျွတင်ကာကွယ်အနေနဲ့တော့တဘာဝင်းပြလာပြီးတဲ့ကျွတင်ကာကွယ်အနေနဲ့ကျွန်တော်တို့ကပြင်ဆင်ရေးဆောင်ရွက်ပါတယ်ပြင်ဆင်မှုအပိုင်းမှာဆိုရင်ကျွန်တော်တို့ကနောက်စက်တိုက်လေးကျင်းနေဆောင်ရွက်ပါတယ်ရေးပေးနေမှုန်တိုင်းရေးပေးရှိရှိရှံမှုအနေနဲ့မှကာကွယ်နိုင်အောင်နောက်ပြီးတော့မှုန်တိုင်းပြည်နယ်မှာကာကွယ်နိုင်အောင်နောက်စက်တိုက်လေးကျင်းကနေလုပ်ပါတယ်နောက်ပြီးတော့ကျွန်တော်တို့မြို့နယ်မှာဆိုရင်တမြို့နယ်ကိုဟိုနာအင်အားအတန်အရန်အင်အားတက်စုတက်စုအနေနဲ့35ဦးဖြစ်ပြီးတော့35ဦးဖြစ်ဖွဲ့စည်းဟိုနာဖွဲ့စည်းဆောင်ရွက်ထားရှိပါတယ်အာရေးပေးနေမှုန်တိုင်းဒီဘာဝပြည်နယ်မှာဖြစ်ပွားလာပါကအသင့်ဆောင်ရွက်နိုင်အောင်စုဖွဲ့ဆောင်ရွက်ထားပြီးတော့စုဖွဲ့ဆောင်ရွက်ရာရင်ဆက်နော်လုပ်ငန်းသုံးပစ္စည်းများဆက်လီများဖြင့်လူမှုရေးအင်းဖွဲ့များအုပ်ချုပ်ရေးဖွဲ့စည်းများနဲ့နော်တန်နေမှအရင်မိသက်တပ်ဖွဲ့များပူးပေါင်း၍ဟိုဆောင်ရွက်လျက်ရှိပါတယ်ခင်ဗျာဘင်းနဲ့နော်ဖြစ်ပွားမှုအခြေအနေမှာဆိုရင်ရှာဖွေကိစ္စဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံးပထမဦးဆုံးအနေနဲ့ဟိုတက်စုတစုမှာဆိုရင်အဲ35ဦးဖြစ်တဲ့နော်ရှာဖွေကိစ္စတပ်ဖွဲ့အင်းများဝင်များနေပြည်တော်ဈေးလုပြီးတော့ဆောင်ရွက်ပါတယ်အဲ့ချိန်မှာဒေသဆိုင်ရာဒေသမှာရှိကြတဲ့ဟာလူမှုရေးအသင်းအဖွဲ့များနဲ့ဟာရဲဘီတို့များနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ပါတယ်ထပ်မံ၍တဲ့ဟာကျွန်တော်ခရိုင်အဆင့်ပြည်နယ်တိုင်းအဆင့်နော်နာမြန်မာနိုင်ငံမိသက်တပ်ဖွဲ့ကနေပြီးတော့ဝိုင်းဝန်းပြီးတော့ကုညီဆောင်ရွက်ပေးလျက်ရှိပါတယ်ပြည်နယ်ထူထောင်ရေးစနစ်များမှာပြည်နယ်ထူထောင်ရေးစနစ်နဲ့ပြည်နယ်တည်ဆောက်ရေးပေါ့နော်ပြည်ဆိုင်အပိုင်းတစ်ပိုင်းရှိပါတယ်ပြည်နယ်နာပြည်နယ်ထူထောင်ရေးမှာလိုအပ်တဲ့ဟာမလားလိုအပ်တော့အစားဦးเนาะအနေအစားဦးများကိုเนาะဝိုင်းဝန်းကူညီဆောင်ရွက်ပေးခြင်းเนาะတိဆောက်ခြင်းလို့ပြောကူညီဆောင်ရွက်ပေးခြင်းเนาะနေအိမ်များပျက်စီးမှုများကိုလည်းဟာဝိုင်းဝန်းကူညီ၍ဆောင်ရွက်ပေးခြင်းဒုက္ခရောက်သူရှင်မိကိစ္စရေးဖွဲ့များကိုများကိုလည်းပူးပေါင်းပြီးတော့တက်ဆိုင်ရာဒေသအရွယ်ပွင့်စည်းနေပူးပေါင်းပြီးတော့မိမိနေရအိမ်တို့ပြန်လဲပို့ဆောင်ပေးခြင်းများနေစေဝါပူးတော်မှုများတွင်လည်းဝိုင်းဝန်းကူညီဆောင်ရွက်ပေးခြင်းများကိုလည်းဆောင်ရွက်ပေးလျက်ရှိပါတယ်ခင်ဗျာကျိုက်ထုံမြို့နယ်တွင်ယခုနှစ်မိုးရာသီ၌ရေကြီးမှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးအိမ်ထောင်စု145စုမှလူဦးရေ544ဦးအားကယ်ဆယ်ရေးစခန်းနှစ်ခုဖွင့်လှစ်ပေးခဲ့ကြောင်းသိရပါသည်